ไม่มาหรอกเดี๋ยวจะมาแล้วหนูเนี่ยจะทําไมเนี่ยจะทําไมเนี่ยจะกิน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 เนี่ยจ
ောင်းပါမယ်အဲ့လိုအဲ့လိုမျိုးဒီလူတွေပေါင်းပြီးလို့တော့ပို့2ယောက်မဟုတ်3ယောက်လောက်ပါမယ်ဆိုတော့အကုန်ပို့ကောင်းပါမယ်လို့ထင်တာပေါ့နော်ခက်ခဲတာတော့ရှိပါတယ်ဟိုမြန်မာနေရာအဓိကတော့ဟိုအကြီးထောင်တာမဟုတ်ပေါ့နော်ဟိုသူတို့နဲ့အဲ့လိုတငယ်နေပေါင်းလို့တယ်သူများရဲ့နေပေါင်းလို့တာဖြစ်တဲ့အတွက်အတွေ့အကြုံရှိတာတွေဖြစ်တဲ့အတွက်အရင်ကြီးရောခက်ခဲကြရောမရှိဘူးဒါမဲ့လည်းပင်မန်းနေအချိန်တော့ပြရတယ်ဟုတ်မိုင်ဘူးကတော့အခုလောလောဆယ်ကမြန်မာနေရာတော့အသက်တစ်ခုပဲထုတ်လို့ရှိတယ်နေ့ပတ်လို့ပေါ့နော်ဒီခုဒီလေးနားလေးအကြောင်းလေးနဲ့ဟိုဂတိပါဂတိပါဟိုပဲဒီဂတိပါနဲ့ပဲထပ်လုပ်ထားဟိုအဓိကပွဲအေးအေးရတယ်လည်းလာပြီးပွဲမှလည်းပွဲလည်းတိုးတယ်အခါတည်းကအထာကြရရိုးရိုးအနှွေးတယ်ထက်စားအထာဘူးကြရပါတော့အဲ့လိုမျိုးအဲ့လိုမျိုးမိဆိုင်ထင်တာလို့ကိုယ့်ကိုယ်တော့အထာကြရလို့ထင်တာပဲဟုတ်အဲ့ဒါလေးလုပ်ထားပါတယ်ကိုယ်စိတ်ကြိုက်တယ်လုပ်ထားပါကိုယ်ကိုယ်စိတ်ကြိုက်ပဲဒါလူငယ်ကြိုက်မယ်လို့လည်းထင်ပါတယ်ဟိုမိဆိုင်ကိုယ်စိတ်ကြိုက်ဆိုတာထက်ပေါ့နော်အနေနဲ့ဟိုကိုယ့် customer လေးကဘာလေးကိုကြိုက်တယ်လေအဲ့လိုမျိုးဘသူလူငယ်လေးကဘာလေးကြိုက်တယ်လေဆိုမိဆိုင်အမြဲဟိုကမိဆိုင်အမြဲသူတို့ကိုဦးစားပေးပြီးတော့လုပ်ဖြစ်ပါတယ်အဓိကတော့မိဆိုင်ဇရုထအခွေတို့အရင်စိတ်လုပ်ဖြန်းနေတယ်ဟိုဂျာမှာ music video အတူတည်းထွက်ဖို့ရှိတယ်ဇရုထအခွေရတယ်နိုင်လုံနေပြီဒီကရတယ်ချာအရှိရအခွေထက်အရန်ကောင်းတဲ့အခွေဖြစ်ချင်တယ်ဟိုတချင်းလေးကအစားလေးနေတဲ့စာသားပါချင်တယ်ပရိသတ်ကိုတခု message ပေးလိုက်ရတဲ့ဟာမျိုးဟိုလိုဘောဘောပစ်တိုင်းတောင်လိုလိုမျိုးအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးဟာလေးလည်းပြန်ပါချင်တယ်အဲ့တော့အကောင်းဆုံးစူးစမ်းနေပါတယ်လို့ပရိသတ်ကြီးချိန်နဲ့မယ်လို့ထင်ပါတယ်အားပေးကြပါဦးဆက်ကြပါရှင့်